ရဲကြီးရုံးငန်းတွေဟာဒီမိုကရေစီခံတပ်ဖြစ်လို့မရှိမဖြစ်လိုအပ်တယ်လို့အောက်ခြေကနေတဆင့်ပြည်သူလူထုတွေရဲ့အတန်ကိုနားဆင်ခွင့်ရစေတဲ့အတွက်ဒီမိုကရေစီအရေးအတွက်အရေးပါပါတယ်လို့မင်္ဂလာတောင်ညွတ်ညွတ်နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တော်ပြည်သူ့သင်းကပြောဆိုလိုက်ပါတယ်ရဲကြီးရုံးငန်းလေးပေါ်ပေါင်းကမာဂျီဒီမိုကရေစီရဲ့အကောင့်အရေးကြီးတဲ့ဟိုအခါဦးတင်အခါဦးတင်စကားရဆိုခံတပ်တွေပြောပါတယ်အဲ့လိုပါပဲဒီရဲကြီးရုံးငန်းလေးကမရှိမဖြစ်လိုအပ်တယ်ဒီရဲကြီးရုံးငန်းလေးကတဆင့်အောက်ခြေကနေပြီးတော့ဟိုပြည်သူလူထုတွေရွေးချယ်တာတွေတင်းမြောက်တာတွေဒီရဲကြီးရုံးငန်းလေးအလုပ်ဆောင်တာဖြစ်ပါတယ်အဲ့လိုဒီကွန်မွန်လေးရတဲ့ဟိုဒီမိုကရေစီရဲ့အရေးကြီးတဲ့အကြောင်းတွေမင်္ဂလာတောင်ညွမြို့နယ်တောင်ညွန်ကြီးရက်ကွက်၁၀၉လမ်းမှာကျင်းပတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးခန်းဖွင့်လှစ်ပွဲမှာပြောဆိုလိုက်တာလည်းဖြစ်ပါတယ်ဒီရုံးခန်းဖွင့်ပွဲကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကအဖွဲ့ဝင်ဦးဝင်းတင်ကိုရိုင်းတက်ရောက်ခဲ့ပြီးပြည်သူလူထုနဲ့အဖွဲ့ချုပ်အဖွဲ့ဝင်ရောက်200ကျော်တက်ရောက်ခဲ့တယ်လို့သိရပါတယ်မင်္ဂလာတောင်ညွမြို့နယ်ရဲ့တောင်ညွန်ကြီးရက်ကွက်တာဝန်ခံဦးကောင်းစုံဝင်းဖြစ်ပါတယ်ကျွန်တော်နဲ့အတူဝိုင်းဝန်းလှုပ်ဆောင်ကြတဲ့ညီကိုမောင်နှမတွေကလည်းကျွန်တော်နဲ့အတူတက်ညီလက်ညီဝိုင်းဝန်းပြီးဖေးမပြီးလှုပ်ဆောင်တဲ့အတွက်ဒီလိုရုံးခန်းလေးတစ်ခုဖြစ်မြောက်လာတယ်ဆိုတာကိုပြောချင်ပါတယ်တောင်ညွန်ကြီးရက်ကွက်ဒီချုပ်ရုံးခန်းဟာရွေးကောက်ပွဲအောင်နိုင်ရေးတွေပြီးသွားတဲ့နောက်မင်္ဂလာတောင်ညွမြို့နယ်မှာပထမဆုံးဖွင့်လှစ်တဲ့ရုံးခန်းလေးဖြစ်တယ်လို့သိရှိရပါတယ်ရှင်